ကျွန်တော်တို့ပါတီကတော့1980ခုဒီမိုကရေစီရေးတော်ပုံကြီးကိုဦးဆောင်ခဲ့တဲ့ចောင်းသားတွေနဲ့ဖွဲ့စည်းထူထောင်ထားတဲ့ပါတီဖြစ်တဲ့အခါကျတော့ဒီမိုကရေစီပြည်ပင်ပြောင်းလဲရေးတွေကိုငြင်းငြင်းချမ်းချမ်းနဲ့နိုင်ငံတကာလေဗယ်ပေါ့ရောက်တဲ့အထိကျွန်တော်တို့ဆောင်ရွက်သွားဖို့ပါဒါနိုင်ငံရေးရည်မှတ်ချက်ပါပြီးတော့ကျွန်တော်တို့မြန်မာနိုင်ငံမှာဒီတပါတီစနစ်ဆိုးအောင်စေအုပ်ချုပ်ရေးစနစ်ဆိုးအောင်မှာကျွန်တော်တို့ကြိုတွေ့ခဲ့ရတဲ့ပြည်သူလူထုရဲ့ခါးသီးတဲ့ဘဝနာကြီးချက်တွေပေါ်မှာကျွန်တော်တို့ပြန်လဲကုစားနိုင်ဖို့ပေါ့ပြီးတော့ဒီမိုကရေစီနိုင်ငံနေမှာရှိတဲ့နိုင်ငံသားတွေရဲ့အခွင့်အရေးတွေကျွန်တော်တို့ပြည်သူတွေအပြည့်အဝရရှိစေဖို့ပေါ့ဒါတွေကိုကျွန်တော်တို့ရည်မှန်းပြီးတော့ကျွန်တော်တို့ပါတီဖွဲ့စည်းထူထောင်တာဖြစ်ပါတယ်လောလောဆယ်တော့ကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့အဓိကတော့ရန်ကုန်မြို့ပေါ့ရန်ကုန်မြို့မှာရှိတဲ့ကျူးတွေပေါ့ဒီကျွန်တော်တို့မြေယာမဲ့တွေပေါ့နိုင်ငံတော်ကလည်းတိမ့်တဲ့မြေတွေပြန်ရဖို့ကိစ္စတွေဒါတွေကျွန်တော်တို့အဓိကဆောင်ရွက်နေတာရွေးကောက်ပွဲနဲ့ပတ်သက်လို့ကတော့ကျွန်တော်တို့ကနိုင်ငံရေးပါတီတစ်ခုရဲ့လို့ဖြစ်လာပြီဆိုရင်ရွေးကောက်ပွဲမှာနိုင်မှကျွန်တော်တို့ကလွှတ်တော်အသီးသီးကိုကျွန်တော်တို့တွားပြီးတော့ဥရီပြူရီအာဏာကျင့်သုံးလို့ရမယ်။အဲဒီတဲ့ပို့ပြီးတော့ပေါ့ခြေခြေပြက်မြကျွန်တော်တို့အရေးအတွက်များများနိုင်ပြီဆိုရင်တော့နိုင်ငံတော်အုပ်ချုပ်ရေးကိုပါကျွန်တော်တို့ဆောင်ရွက်လို့ရမယ်။အဲ့ဒီအာဏာနှစ်ရက်ရှိမှသာလျှင်လေကျွန်တော်တို့ပြည်သူလူထုအပြည့်အဝတာဝန်ယူနိုင်မှာဖြစ်တယ်ပေါ့။ဒီမိုကရေစီနိုင်ငံတစ်နိုင်ငံကိုကျွန်တော်တို့ကပြည်ပြင်းပြင်းထူထောင်ဖို့ဆိုလို့ရှိရင်ဒီအာဏာနှစ်ရက်ဟာပြည်သူအတွက်တကယ်အလုံးလုံးမဲ့နိုင်ငံရေးပါတီတွေနဲ့ပြည်သူအတွက်တကယ်အလုံးလုံးမဲ့နိုင်ငံရေးသမားတွေရဲ့လက်ဝဲမှာရှိဖို့လိုပါတယ်။အဲ့တော့ကျွန်တော်တို့ကတော့ဒါသမိုင်းကြောင်းတစ်ခုလုံးကိုပြုပြင်ပြောင်းလဲခဲ့တဲ့သမိုင်းအစဉ်လာနဲ့လှုပ်ရှားလာခဲ့တဲ့ចောင်းသားကောင်းဆောင်တွေထူထောင်ထားတဲ့အခါကျတော့ဒီအာဏာနှစ်ရက်ဟာကျွန်တော်တို့နဲ့ပြည်သူလူထုနဲ့ပူးပေါင်းဆောင်ရွက်ပြီးတော့လက်စုပ်လက်ကင်နဲ့ဆောင်ရွက်သွားဖို့လိုတယ်လို့လည်းခိုင်ခိုင်မာမာယူကြည်ထားပါတယ်။